Okay performance အရန်ကောင်းတဲ့ tablet တွေကကြတော့ဈေးကြီးတယ်เนาะကင်လိုက်တာနဲ့ game ဆော့ပြနေတာတိတ်အဆင်မပြေဘူးဒီကောင်ကကြတော့ဈေးသက်သာပြီးတော့အလုပ်အတွက်ရောကျောင်းအတွက်ရောပို့ပြီးတော့အာယုံစိုက်ဖြစ်မဲ့ tablet လို့ပြောလို့ရတယ်ဒါမှမဟုတ်တချင်းနာထောင်တာတို့ရုပ်ရှင်ကြည့်တာလိုမျိုး multimedia consumption အတွက်လည်းသုံးလို့မိုက်တယ်တခြားသုံးလို့ကောင်းတာတွေလည်းအများကြီးရှိတယ် Okay TBH Labs နဲ့ကြိုဆိုပါတယ် tablet ဆိုတာကအရင်နှစ်ပိုင်းနေမှာပေါ့နော်တိတ်မထွက်တော့ဘူးခက်လည်းတိတ်မရှိတော့သလိုလိုနည်းနည်းတိမ်ငေါသွားတာပေါ့ဒါပေမဲ့အခုကတိုးလေးပြန်ပေါ်လာတယ်သတိထားမိလားမသိဘူးအထူးသဖြင့်မိတွေမတရားပြတ်တဲ့အချိန်မှာပေါ့နော်ဘက်ထရီခံပြီးတော့အလုပ်အတွက်တီးသန့်သုံးလို့ရမယ့် tablet တစ်လုံးကိုလူတွေပို့ဝယ်လာကြတယ် laptop လောက်ကြီးလည်းမလိုဘူး display ကျတော့လည်းသေးလို့မကြည့်နိုင်ဘူးဆိုတဲ့သူတွေအတွက်က tablet ဆိုတာလုံးဝ sweet spot ကိုသွားထိတာပဲပေါ့နော်ဆိုတော့ဒီနေ့ကျွန်တော် showcase လုပ်ပေးမယ် Honor ရဲ့ Pad X8 ဆိုတဲ့ကောင်လေးကဘယ်လိုနေလဲဘာတွေဂုတ်ပြီးတော့ဘာတွေချမလဲတစ်ချက်ကြည့်လိုက်အောင် Okay ဆိုတော့အချမ်းမြင့်အနေနဲ့မှာဒီ tablet မှာကျွန်တော်သဘောကျတဲ့အပိုင်း၃ခုရှိတယ်အဲ့ဒါသူ့ရဲ့ design သူ့ရဲ့ size stereo speaker ကောက်ကန်ကန်လိုက်ချင်းမှာဒီ tablet ကိုခံစားရတဲ့ခံစားချက်ကရေလေပါတယ်ဆိုတဲ့ခံစားချက်သူ့ရဲ့ထူက 7.5 mm ပဲရှိတယ်ဆိုတော့လက်ထဲမှာကန်ရတာတော်တော်လေးမိုက်တယ်ဘယ်အိတ်ထဲကောက်ထည့်သွားအဆင်ပြေတယ်ပေါ့နော်အထူးသဖြင့် main ကလေးတွေဆိုလို့ရှိရင်လက်ကန်အိတ်ထဲထည့်သွားလဲပြဿနာမရှိဘူးပက်လေဒေါင်ဇွန်းနေနဲ့ဒီဘေးပေါင်တွေအကုန်လုံးကိုကွေးပေးထားတဲ့အတွက်ဟိုဆူးဒီရှဖြစ်နေတာမျိုးလည်းမရှိဘူးအချိန်ကြာကင်ထားမယ်ဆိုရင်တော့မှတက်တော့တက်တာရှိတယ်ပေါ့နော်ပြီးတော့460 gram ဆိုတဲ့အတွက် tablet တစ်လုံးအနေနဲ့မှာလေးတဲ့ထဲမှာမပေါက်ဒါပေမဲ့အရန်လည်းမပေါက်ပုံမှန်ပဲပေါ့ဒီနောက်ဘက်ကဒီဇိုင်းကကြတော့ရိုးရိုးရှင်းရှင်းလေးပဲပေါ့နော် color တရောင်လေးကိုပဲ matte finish လေးလုပ်ထားတယ်အလေကဒီ Honor logo ကလွဲလို့ရှိရင်တခြားရှုပ်ရှက်တွေမပါဘူးဒီ camera bump ကလည်းဘယ်ဘက်အပေါ်တောက်မှာပဲ camera တစ်လုံးစာခက်သေးသေးလေးပဲပေါ့နော်ဆိုတော့လှဖို့ထက်ရိုးရှင်းဖို့တကယ်သုံးရတာအဆင်ပြေဖို့ကိုဦးစားပေးထားတဲ့ tablet လို့ပြောလို့ရတယ်သူ့မှာကျွန်တော်နောက်ထပ်တစ်ခုကြိုက်တာသူက dedicated SD card slot ပါတယ်ဆိုတော့တချင်းတွေရုပ်ရှင်တွေသိမ်းတဲ့နေရာမျိုးမှာ storage မလောက်တာမျိုးစိတ်ပူစရာမရှိဘူး built-in storage ကသူက 64GB ပါတယ်ဆိုတော့မဆိုးဘူးပေါ့နော်ဒီ tablet မှာမိုက်တာက SIM slot လည်းပါတယ်ဆိုတော့ဖုန်းလည်းပြောလို့ရတဲ့အပြင်ကို mobile data ကနေလည်းသုံးလို့ရသွားတယ်ဆိုတော့အခုနောက်ပိုင်းပေါ်နေတဲ့ဒီ atom data SIM လိုမျိုးထည့်ထားလိုက်မယ်ဆိုရင် tablet ကနေပြီးတော့ Wi-Fi ပြန်လွှင့်ပြီးတော့ဒီ portable router ပုံစံမျိုးအနေနဲ့ပါသုံးလို့ရသွားတယ်သဘောမကျတဲ့အပိုင်းကကြတော့ 3.5mm jack မပါဘူး 3.5mm jack တာပါခဲ့မယ်ဆိုရင် audio file တွေအတွက်ကို dedicated music library tablet တစ်လုံးအနေနဲ့ပါသုံးလို့ရကောင်းရသွားနိုင်တယ်စဉ်းစားကြည့်လိုက်ရင် type C ကနေလေဒေါန်ကန်ကောင်းကောင်းနဲ့သုံးမယ်ဆိုလို့ရှိရင်တော့သုံးလို့ရတာပဲ stereo speaker ကသူ့ဈေးဝန်းကျင် tablet တစ်လုံးအနေနဲ့ဆိုလို့ရှိရင်တော်တော်လေးအသံကောင်းတယ်အသံကျယ်တယ်ဒါပေမဲ့ဒီ distort ဖြစ်တာမျိုးအသံအရန်ဆူတာမျိုးမဖြစ်ဘူးတချင်းနားထောင်ရင်ပဲဖြစ်ဖြစ်ရုပ်ရှင်ကြည့်ရင်ပဲဖြစ်ဖြစ် stereo separation ကိုပြည့်ဝရတယ်full sounding လည်းဖြစ်တယ်အတန်ကလည်းအပေါ်အောက်ပေါ့နော်ဘယ်ညာပေါ့တော်တော်ညီတယ်ကျွန်တော်ထင်တာထက်အများကြီးပိုကောင်းနေလို့ဟုတ်ရဲ့လားလို့တော့သေချာပြန်စမ်းနားထောင်ကြည့်ရတယ်ပေါ့နော်ပြောရရင်ဒီဈေးဖုန်းပဲဖြစ်ဖြစ် tablet ပဲဖြစ်ဖြစ်ဒီလိုအတန်မျိုးရတာဒါပထမဦးဆုံးပဲ display ကကြိုက်တဲ့အပိုင်းရောတိတ်မကြိုက်တဲ့အပိုင်းလေးရောရှိတယ်ကြိုက်တာကဒီကောင်က 1080p ဖြစ်တာရယ် 10.1 inch display တစ်ခုအနေနဲ့က sharp ဖြစ်တဲ့လောက်ဖြစ်တာရယ်တချို့ budget tablet တွေလိုမျိုးပေါ့ဗျာဒီ10လက်မှမှာဒီ 720p ဖြစ်နေရင်ကဘယ်လိုမှအဆင်မပြေဘူးဆိုတော့ဒီတစ်ချက်ကမိုက်တယ်ပေါ့နော် panel quality မှာတော့တိတ်အားမရတဲ့အပိုင်းလေးတွေရှိတယ်အဓိကကတော့ brightness သူ့ရဲ့ brightness က outdoor usage မှာတိတ်မလုံလောက်တာတို့ဒီ viewing angle မှာအရင်မကောင်းတာမျိုးတို့အဲ့ဒါလေးတွေရှိတယ်ဒါပေမဲ့လည်းဒါဒီဈေးဝန်းကျင် panel တွေရဲ့ထုံးစံပဲဆိုတော့အရင်ကြီးတော့လည်းအပြစ်သွားတင်လို့တော့မရဘူး color တွေကတော့ခက်ဆူဆူလေးနဲ့ကြည့်လို့ကောင်းတယ် contrast တွေလည်းမဆိုးဘူးပြီးတော့ဒီဘေးပတ်လေကဘောင်တွေကအကုန်တညီတယ်ပဲဆိုတော့လှတယ်ညီတယ်ပေါ့နော် budget tablet တစ်လုံးအနေနဲ့ကဒါမိုက်တယ် performance ကတော့ဒါပုံမှန်ပဲသူ့မှာသုံးထားတဲ့ Helio G80 ဆိုတာက Snapdragon 675 ဝန်းကျင် performance နဲ့ SoC ပေါ့နော်ထွက်ထားတာလည်း3နှစ်လောက်တော့ရှိပြီဆိုတော့Subway Surfer လိုမျိုး COC လိုမျိုး game လေးတွေအတွက်အဆင်ပြေတယ်ဒါပေမဲ့ game ကြီးတွေဆော့ချင်တယ်ဆိုလို့ရှိရင်တော့ရမ်းမကောင်း graphic shot ဆော့မယ်ဆိုလို့ရှိရင်ကတော့ mobile legend လောက်ကတော့ဆော့လို့ရတာပေါ့နော်zoom တင်တာတို့ Excel sheet နဲ့အလုပ်လုပ်တာတို့ YouTube ကြည့်တာတို့ social media သုံးတာတို့အဲ့ဒါတွေမှာတော့သုံးလို့တော်တော်ကောင်းတယ်ပြီးတော့ဒီ manga ဖတ်တာတို့ ebook ဖတ်တာတို့အဲ့ဒါတွေမှာလည်းမဆိုးဘူးအလုပ်ဖြစ်တယ်သူရဲ့ UI မှာကဒီအဖြူအမဲပြောင်းပေးတဲ့ ebook mode လေးလည်းပါပြီးသားပဲပေါ့နော်ဆိုတော့သူ့မှာပါတဲ့ 5 megapixel rear camera က tablet တွေရဲ့ထုံးစံအတိုင်းပဲပေါ့နော် document တွေကိုဓာတ်ပုံရိုက်တာတို့ scan ဖတ်တာတို့လောက်အတွက်ပဲကောင်းတယ်2 megapixel selfie ကလည်း zoom လို video call တွေအတွက်ဒီမြင်ရတယ်ပေါ့နော်လုံလောက်ယုံမဲ့ပေါ့အလှပုံတွေပါညာရိုက်ဖို့အတွက်တော့မဟုတ်ဘူးကောင်းတဲ့တစ်ခုက selfie camera ထားတဲ့နေရာကသူက down light
အလဲနေရာမှာမဟုတ်ဘဲနဲ့အလျားလိုက်အလဲမှာဆိုတော့ laptop တွေလိုမျိုး zoom glass တွေစတင်တာမျိုးတွေမှာဆိုလို့ရှိရင်ဘေးကနေတစောင်းကြီးမြင်ရတာမျိုးမဟုတ်ဘဲနဲ့အလဲတက်ကနေမြင်ရတယ်ဆိုတော့အဆင်ပြေတယ် iPad Pro မှာတော့မှနေရာကြီးကမှားနေတော့မယ်ဒီကောင်လေးနေရာမှန်တယ်ပေါ့နော်ပြီးတော့ဒီကောင်က honor ဖြစ်တဲ့အတွက် Google service ဘာညာလည်းစိတ်ပူစရာမရှိဘူး YouTube ဘာညာအစားအနေအကုန်ပါပြီးသားပဲ UI ကတော့ bloatware နည်းနည်းပါတယ်ဆိုပေမဲ့တော်တော်လေးရှင်းတယ် Okay ဆိုတော့ battery အကြောင်းဆက်ပြောမယ်ပေါ့နော် battery က 9100 mAh ဖုန်းတွေတော့မှ 9000 mAh ပါနေတဲ့ kit ကြီးထဲမှာ tablet ရဲ့ 9100 mAh ကနည်းတယ်လို့ထင်ရစရာရှိတယ်ဒါပေမဲ့စမ်းသုံးကြည့်လိုက်တဲ့အချိန်မှာအရင်ကြီးတော့မနည်းဘူးဘာလို့လဲဆိုတော့ performance ကလည်းအရင်ကြီးမကောင်းတဲ့ SoC ပေါ့နော်power hungry အရင်မဖြစ်တဲ့ SoC ကြောင့်တော့မပြောတော့ဘူးတော်တော်လေးခံတယ်တရက်လောက်ကတော့ AAC လုံလောက်တယ်စက်တိုက်သုံးနေတာမျိုးမဟုတ်ဘူးဆိုရင်2ရက်3ရက်လောက်ထိပါရနိုင်တယ်အားပြန်သွင်းမှုအတွက်ကကြတော့သူ့ရဲ့ဘူးထဲမှာ10 watt charger ပါမယ် tablet ဆိုတာဖုန်းတွေလိုမျိုးမဟုတ်တော့အားသွင်းတာတော့အရင်မြန်စရာမလိုဘူးဆိုပေမဲ့18 watt လောက်ဆိုလို့ရှိရင်တော့ပိုကောင်းမယ်လို့ခန်းစားရတယ်ပေါ့နော်ဆိုတော့ကဲအဆုံးသတ်အနေနဲ့ပြောရရင်ဒီ tablet က4သိန်းခွဲဝန်းကျင်မှာအလုံးနေပပလုပ်ဖို့အတွက်ဒါမှမဟုတ်စာတင်ဖို့တို့စာအုပ်ဖတ်ဖို့တို့အတွက်ရည်ရွယ်ပြီးတော့ဝယ်မယ်ဆိုရင်မဆိုးလို့ပြောလို့ရတယ်ခုနကပြောခဲ့သလိုမျိုးပေါ့နော် portable wifi router မျိုးနဲ့လည်းသုံးလို့ရတယ်ဒါမှမဟုတ် music ဒါမှမဟုတ်multimedia library အနေနဲ့လည်းသုံးမယ်ဆိုလည်းမဆိုးဘူးကလေးတွေအတွက်နော်အကျန်းသုံးမှုအတွက်ဝယ်ပေးတာမျိုးမျက်စိသိပ်မကောင်းလို့ display ကြီးကြီးလိုချင်တဲ့လူကြီးတွေကိုဝယ်ပေးတာမျိုးအတွက်လည်းအဆင်ပြေတယ် game ခက်ကြီးကြီးတွေဒါမဆိုးဘူးဆိုရင်ဒီဈေးမှာဒီကောင်လေးကဆိုးဘူးပေါ့နော် game တွေဒါအကြီးဆော့မယ်ဆိုလို့ရှိရင်တော့ဒီဈေးမှာအဆင်မပြေနိုင်ဘူးနည်းနည်းထပ်ဆိုင်မှကိုရမယ်ဆိုတော့ခင်ဗျားတို့ရောဒီ tablet တွေကအခုချိန်မှာဘာဖြစ်လို့ပြန်ခက်ထက်လာလို့ထင်လဲဒီဈေးမှာရောဒီ tablet ကိုတန်တယ်လို့ခင်ဗျားတို့ခံစားမိလားအောက်က comment ထဲမှာတစ်ချက်ဝင်ရောက်ဆွေးနွေးညှိခုံသွားလို့ရပါတယ် Okay နောက်နေ့မှတွေ့တာပေါ့